ခုတင်ဆက်ပေးမယ့်သတင်းကတော့ရခိုင်ပြည်နယ်မှာရှိတဲ့ဒုက္ခသည်တွေအတွက်နေအိမ်တည်ဆောက်မှုကို3လအတွင်းအပြီးဆောက်လုပ်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းမှာရှိတဲ့ဒုက္ခသည်တွေအတွက်လူနေအိမ်တွေကို3လအတွင်းအပြီးဆောက်လုပ်ဖို့နဲ့ဒီလိုဆောက်လုပ်ရမှာသက်ဆိုင်ရာဝန်ကြီးဌာနများမှကိုယ်စားလှယ်များပါဝင်တဲ့အဖွဲ့အဖွဲ့ဖွဲ့စည်းပြီးဆောက်လုပ်ဖို့ကိုနိုင်ငံတော်သမ္မတကပြောကြားခဲ့ပါတယ်။ဒီလိုပြောကြားမှုကိုဧပြီလ9ရက်နေ့နက်ကနေပြည်တော်မှာရှိတဲ့နိုင်ငံတော်သမ္မတအိမ်တော်ပြည်အောင်စုအစိုးရအဖွဲ့အစည်းအဝေးခန်းမမှာပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးမှုအကောင့်ထယ်ဖော်ဆောင်ရေးကော်မတီအစည်းအဝေးမှာနိုင်ငံတော်သမ္မတဦးသိန်းစိန်ကပြောကြားခဲ့တာဖြစ်ပါတယ်။2012ခုနှစ်ဇွန်လနဲ့အောက်တိုဘာလတို့မှာရခိုင်ပြည်နယ်အတွင်းနေထိုင်ကြတဲ့ရခိုင်တိုင်းရင်းသားတွေနဲ့ဘင်္ဂါလီတို့အကြားဖြစ်ပွားခဲ့တဲ့ပြည်ပခါတွေကြောင့်နေအိမ်များမီးရှို့ဖျက်ဆီးခံခဲ့ရပါတယ်။အဲ့ဒီဖြစ်စဉ်အတွင်းမှာသေဆုံးသူ169ဦး၊ဒဏ်ရာရရှိသူ223ဦးရှိခဲ့ပြီးအိုးအိမ်နဲ့အခြားအဆောက်အအုံပေါင်း1000ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့အစိုးရကသတင်းထုတ်ပြန်ခဲ့ပါတယ်။ဒါအပြင်နိုင်ငံတော်သမ္မတကရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေဟာမလွဲမသွေလုပ်ဆောင်ရမယ့်လုပ်ငန်းတွေဖြစ်ပြီးလုပ်ဆောင်စရာရှိရာတွေကိုသက်ဆိုင်ရာကော်မတီအလိုက်အချိန်မဆိုင်မဲလှည့်ညံ့စွာလုပ်ဆောင်ဖို့ကိုလည်းပြောကြားခဲ့ပါတယ်။စားရေးနေရေးကဏ္ဍများအားလုပ်ဆောင်ပေးတဲ့ဤသူပညာရေးကျန်းမာရေးစတဲ့လူမှုရေးလုပ်ငန်းတွေကိုလည်းလှုပ်ဆောင်ပေးဖို့လိုအပ်မှာဖြစ်တယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်မှာပြဿနာများဖြစ်ပွားပြီးနောက်ရဲတပ်ဖွဲ့ဝင်အင်အား9000၊နာစာကတပ်ဖွဲ့ဝင်အင်အား1000နဲ့တပ်မတော်တရင်51ရင်းတို့ကိုဖြန့်ကျက်ထားပြီးလုံခြုံရေးရယူထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းတည်ငြိမ်အေးချမ်းမှုပြတ်ပြားစေတဲ့အကြမ်းဖက်ပြည်ပခါဖြစ်စဉ်ဖြစ်ပွားမှုမှာပါဝင်သူ2058ဦးကိုလည်းဥပဒေနဲ့အညီအရေးယူဆောင်ရွက်ခဲ့တယ်လို့အစိုးရကထုတ်ပြန်တဲ့သတင်းထုတ်ပြန်ချက်တွေအရသိရပါတယ်ရှင်။